ဟုတ်ကဲ့အားလုံးမင်္ဂလာပါအခုကြော်ညာထားတာတော့ကျွန်တော် intention note နဲ့ပတ်သက်ပြီးတော့ကြော်ညာထားတဲ့ကြော်ညာပေါ့နော်ဒီဥစ္စာကတော့ဒီတိုင်းပဲလက်ဆောင်ပေးတာ intention note ကြီးပဲဆိုလို့ရှင်အာတချို့တွေကျတော့ဒီ 1-2-3-4 note တောင်းတဲ့ sofa note ကိုလေ့လာထားတဲ့လူတွေအတွက်ကျတော့မတီးနိုင်ပါဆိုလို့လေအဲကြောင့်လို့ဒီဥစ္စာကတော့ကျွန်တော်ကဒါလက်ဆောင်ပါဟိုကြော်ညာနဲ့လည်းမဆိုင်ပါဘူးကျွန်တော်ကြော်ညာအကြောင်းလေးမှပြောပါဦးကြော်ညာအကြောင်းကစာပဲရေးထားပါမယ်နော်ကျွန်တော်အခုကဒီတချင်းလေးလေးတွေမှာနည်းနည်းလေးတချို့လေးကဖေးလေးတွေဘယ်လိုထဲလို့ရနိုင်မလဲဆိုတာလေးပေါ့ကျွန်တော်လုံးနေကြတိုင်းကျွန်တော်ပြောနေကြတိုင်းလေးပဲကျွန်တော်အဲ့ဒါအတူလေးနည်းနည်းလေးပြောပြမယ်နော်အခုဒီထဲမှာတော့နှစ်ခုပေါ့ဖေးဖြစ်လဲသုံးလို့ရမယ် ending ဖြစ်လဲသုံးလို့ရမယ်ဆိုတဲ့ပုံစံနှစ်ခုပါတယ်ဖေးလေးနှစ်ခုပေါ့နော် scale လို့လည်းပြောလို့ရှိရင်လည်း scale ဖြစ်ပါတယ်နော်ဖေးလည်းဟုတ်တယ် scale လည်းဟုတ်တယ်ပေါ့နော် okay အဲ့ဒါလေးကိုကျွန်တော်ဒီနေ့ပြောပြပါမယ်နော်ဟုတ်ပြီအခုကျွန်တော်ပြောမယ့်ဟာကကျွန်တော်ကကော့ကိုင်တဲ့ဟာလေးကိုအရင်ပြောမယ်နော်ကျွန်တော်မှဟိုတင်ဘူးမှာပါနော်ဟို inversion နဲ့ပါလေခွဲရနော် root form first inversion second inversion ဆိုတဲ့အခွဲတဲ့ဟာလေးတည်ပြီးသားဖြစ်မှာပါနော် root ဆိုကနေက root ဆိုကနေကကျွန်တော်ကမြန်မာလိုပြောမှဆိုအမြင့်ပေါ့အောက်ခြေကိုပြောတာပေါ့ဒီဥစ္စာကိုကျွန်တော်ကစမ်းနေရတော့အထက်ပိုင်းလို့တွေ့ဒါကိုအောက်ပိုင်းလို့တွေ့လို့ရှိရင် CEG ဆိုရင်ကြည့်ကြည့်လိုက်ဘယ်ဟာအောက်ကဖြစ်မလဲ C ရအောက်ကဖြစ်မယ်အဲ့အတွက်ကြောင့်ဒါ root နည်းနည်းလွယ်လွယ်ကူပြောပြရပါတော့ root form ပေါ့နော် root ရဲ့ပုံစံအဲဒါအောက်ခြေမှာ C core ရဲ့ C major ရဲ့အောက်ကအာ C major မှာ C ရအောက်ဆုံးမှာဖြစ်နေတဲ့အတွက်အာဒါ C ရ root အမြင့်ပေါ့အောက်ခြေပေါ့နော်အဲ့ဆိုရင် first inversion じゃဘယ်လိုလဲကြည့်လိုက်လေနောက်တစ်ခုကျတော့ CEG EGC ဒီ core ကိုပဲကျွန်တော် round လိုက်တာပဲနော် CEG EGC နော်အဲ့လို round တာတော့ R တာတော့ကျွမ်းတိလောက်မှာပါနော် okay အဲ့ဒါကကျွန်တော်ကြည့်လိုက် C ရ hole ထိမှရောက်သွားတယ်ကျွန်တော်ပြောချင်တာညာဘက်ရောက်ရင်ထိပ်ပဲထိပ်ကိုရောက်သွားတဲ့အတွက်အဲ့ကောင်က first အပေါ်ဆုံးမှာဖြစ်တဲ့ first အဲ့ကြောင့် first inversion လို့ပြောတာ okay အဲ့ဆိုရင် second inversion ကဘယ်လိုခေါ်လဲနှမကြည့်လေ EGC တွေ့လားအပေါ်ကနေတွက်လို့ရှင်အောက်မှာဒုတိယလုံးဖြစ်နေတယ်တွေ့လားဒုတိယထပ်မှာဖြစ်နေပေါ့နော်အောက်ဆုံးတက်ဒုတိယထပ်ပထမထပ်အပါလေးပြောတော့ဟုတ်ကဲ့ first second အောက်ကတော့ root ဖြစ်မှာပေါ့နော်အဲ့ဒါဒါက second inversion ဒါက root form အဟုတ်ပြီအဲ့အဲ့ဒါလေးကိုပြောပြလဲဆိုတော့ဒါလေးကိုရှင်းပြချင်လို့ကျွန်တော် core ကိုအခုလောတဲ့ကျွန်တော်သွားမဲ့ပုံစံက second inversion နေနဲ့သွားမယ်အကုန်လုံးကိုဟုတ်ပြီနော်ဒါလေးတွေဟိုးတော့လည်းကျွန်တော်သင်ပူးတယ်ဟုတ်ကဲ့ကျွန်တော် second inversion ကိုတို့လေးကြိုင်လဲမယ်လက်မလက်ညိုလက်တွေ့လေးဘာကြောင့်အဲ့လိုကြိုင်ရလဲဆိုတော့အခုလာမယ်နော်ဟုတ်ပြီကျွန်တော်အခုဒီနေ့သင်မဲ့ဟာလေးက1 and 2 and 3 and မှာဘာနှုတ်မှာမဒီ chord တွေပဲဒီမယ်ပြီးလို့ရှိရင် 4 and မှာじゃ 4e and a ဆိုပြီးကျွန်တော်နှုတ်လေးပုံမှာပြထားမယ်နော် 4e and a ဆိုတဲ့ဟာလေးကိုအဲ့မဲ့ mi so mi ဆိုတော့ဒီမယ် c chord မှာဆိုလို့ရှိရင် c chord ရဲ့ပါတယ်ပေါ့တဘောတော့ဒီဟာပေါ့နော်အဲ့ကြဘလို့ဆိုမလဲဆိုတော့1ခုနကျွန်တော်ပြောတဲ့second inversion နဲ့တော့မယ်1 and 2 and 3 and 4 e and a okay နော်အဲ့ဆိုရင်ဒါကကျွန်တော် c chord မလို့ d chord ဖြစ်မယ်ဆိုတော့ d ကိုတွက်ကြည့်ပေါ့ d ရဲ့ second inversion ကိုတွက်လိုက်ဟုတ်ပြီနော် okay နော်တွက်လိုက်မယ်အဲ့လိုမတွက်တတ်ဘူးဆိုလော်လယ်လေးပြောလိုက်မယ်ကျွန်တော်တို့အခုစတည်ရမှာ c chord ကိုတည်ရင် c ကိုလက်ညှိုးထားနောက်တစ်လုံးကျော်လက်တကြွယ်ပြီးတော့ c chord မှာပါတယ်နောက်ဆုံးတစ်လုံးကပါလေ g ဆိုတော့ g ကိုလက်မထားလိုက်တာဟုတ်ပြီD ဆိုတော့လည်းဒီပဲ1 and 2 and 3 and ဟုတ်ပြီ D minor ဆိုရင်အောက်ကိုဆင်းလိုက်ပေါ့ဒါပဲလေအဲ့ဆို A minor ဖြစ်ခဲ့မယ်ဆိုရင်ရောဟုတ်ပြီအဲ့ဆိုရင် A ဖြစ်ခဲ့မယ်ဆိုရင်ရောဒါတော့ကိုယ့်အကူဒါရတိရမယ်ကိစ္စရပါတော့အဲ့ဒါ C core လေးကိုကျွန်တော်ကတီးပြမယ်နော်ဘယ်လိုတီးမလဲဒီဘက်ကကျွန်တော်ကတော့ pattern လေးကိုလောလဲကူလေးပဲခါတိုင်းသုံးလို့ပြအသုံးပြမယ်နော်ဒီဘက်ကတီးရမှာ1 and 2 and 3 and 1 and 2 and 3 and 4အဲ့ဒါမှဒါမျိုးလေးပြောင်းလို့ကောင်းပါဘာလာကျွန်တော်ကြီးလာကြကျန်စီလာကြလားโอเคကြမယ်เนาะမာကူမာ sorry เนาะ f ကိုလာကြတယ်ဒါမှမဟုတ် f ကိုမလာခြင်း a လာခြင်းတယ်ဒီပါ a ပြန်ထောက်လိုက်ဟုတ်ပြီဘယ်လိုသချင်းလေးရနိုင်လဲအဲဘယ်ဟာလဲဆိုဟိုဟာရနိုင်တယ်ကျွန်တော်ကြမယ်เนาะsorry melody တက်လိုက်တာเนาะဆောက်မယ်နော်တွေ့ချင်းလိုက်ရုံနဲ့ပဲ okay เนาะအဲ့ဒါမျိုးလေးတွားလိုက်ရတယ်အဲ့ဒါကိုမှကျွန်တော်ရိုးရိုးမတီးချင်ဘူးဆိုရင်
okay เนาะပြမယ်เนาะကြီးလာရောင်းနေပဲရရနော်ဟုတ်ကဲ့ဆက်သွားမယ်နာဆေးရလို့ဆန္ဒโอเคဖြည်းဖြည်းအစအနေပြန်ပြီးပြမယ်နော်မတူမဲချင်းလိုက်ရုံနဲ့ပဲဒီမဆွေးတော့မီခေါမီလာကိုကြောင့်ကိုတော့တည်လုံနာဆေးရလို့ဆန္ဒဒါကတော့ major scale ဖြစ်နေတော့ cost ကိုကျွန်တော်ဟိုးတော်တင်မှုပါတယ်เนาะโอเคအဲ့ဒါလည်းခုနကျွန်တော် inversion ကိုတွားလိုက်တာပဲ c cost ဆိုလို့ရှင်လဲဖြည်းဖြည်းလေးပြမယ်ပြန်လာမယ်ဆိုလဲဒါပဲဟုတ်ပြီ g ဆိုတော့ g ပေါ့ဖြည်းဖြည်းလေးတော့ကြည့်ပြီးတော့ဖြည်းဖြည်းချင်းတာကြင့်ကြည့်လေနော်ကျွန်တော်ဒီလောက်လေးပဲနည်းနည်းလေးပြောလိုက်မယ်နော်โอเคအဲ့ဒါလေးကိုဘယ်လိုတီးလဲဆိုတော့ပြောမယ်နော်လုံးဝဆေးရလို့ဆန္ဒဘာတော့တိုင်းတိုင်းတူတီးတော့ဘူးလုံးမြတ်တူလေသည်ဘာတော့လာဘာကိုပြီးတော့ကြည့်โอเคเนาะไอ้เทมมาต้งตัวละอะกုံลงมาไล่ต้งเลยได้แต่แต่อีเล่ไม้ให้เลยนะครับไม่กลางบ่เนาะกว่ากูจี้แจต้งบ่จนเนเน่เลยไปต้งเปียไปแล้วส่วนเนาะแม่นเลยสมุนิบาบีโอเคเนาะเอ้ยเดี๋ยวก็แชร์เลยไปอะตาเลยไปโหเปียโนตะมาเนี่ยพอแกตะมาเนี่ยหญิบีตั้วได้ปုံเนี่ยมือเลยบ่เนเน่เมียนๆเลยไปตั้วไปเนาะแม่นเลยสมุนิบาบีတချင်းကိုအဆုံးသက်ရှင်လဲဆိုရင်ကျွန်တော်နောက်ထပ်တစ်ခုအဆုံးသက်လေးတစ်ခုထပ်တင်ပေးခြင်းတယ်အဲ့ဒါဘာလာမလဲဆိုတော့ဒီနေ့ကျွန်တော်အဓိကနှစ်ခုတင်မယ်ခေါက်တော့အဲ့ဒါလေးရယ်အဲ့ဒါလေးရယ်နောက်တစ်ခုထပ်လာမယ်ဟာဘာလဲဆိုတော့ပြမယ်နော်မင်းလေးဆုံးမနေပါဘီခိုင်းမှာလေချိုးမြနေချီနောင်းနေပြီကိုရောဆုံးပေးလိုက်လာပြီဘီအဲ့ဒါပြောကြတာနော်ဒီတရားပဲနော်ဒီတရားပြောကြတာကိုရောရှောပင်လိုက်โอเคတွားကြတော့တွားရပြီအဲ့ဒါအတင်းကြတာနောက်တစ်ခုကနော်ဘာလဲဆိုတော့ကျွန်တော်အနုတ်က1 and 2 and လုံးဝမတီးဘူးနော်တီးမယ်ဆိုလို့ရှင်လဲထားပါတော့ကျွန်တော်ကဒါပက်တန်လိုလေးကျင်မယ်ဆိုရင် C ကနေစကျင်မယ်ထားပါတော့ C ကိုကိုင်ထားလိုက် 1 and 2 and 3 and a 3 e and a ဒိုတီဆိုရေဒိုတီဆိုရေโอเคเนาะအဲ့ဒါမှာ 1 and 2 and 3 e and a 4 e and a အဲ့လိုတော့ပါမှာเนาะโอเค 1 and 2 and 3 e and a 4 e and a ဟုတ်ပြီဒါ C ကိုမလို့အဲ့ဆို D ကိုဆိုရင် D ကိုဒိုရင်ဖာအတွက်โอเคเนาะဒိုတီရေရပဲမှာလေရေရဒီမှာနော်ဒိုရေမီဖာဆိုလာဒီဒို
Okay, A solution ya. A ya do di so re. So we mare. Okay dah. Set down me. Show go mai. Do di so re. Mi ko cha bi la da. Tawa da mo we. C ko khana ba no. Aw ba no. Chi ma kuro shong pe lai pi. She might be Kuro Shopila. Hello, my little little son. Kuro Shopila. Hey, when I bought it, roof on first inversion, second inversion, eh? Cha like day. Okay. Kuro. ချမယ်နော်โอเคအဲ့ဆိုလို့ရှင်ဒီကကျွန်တော်အခုပေးတဲ့လေ့ကျင့်ခန်းလေးနှစ်ခုလေးကို1 2 3 4 နဲ့နှုတ်လေးကိုကျွန်တော်ဒီဟိုမှာတစ်ခါတည်းထည့်ပေးထားမယ်နော်ပြီးအဲဒီနေ့တော့ဒီလောက်ပါပဲအားလုံးလည်းကျမ်းမာချမ်းသာပြီးတော့အနေအကင်းပြီးရှင်းကြပါစေကျွန်တော်နိုင်ငံကြီးလည်းအမြန်ဆုံးအေးချမ်းရပါစေကျေးဇူးများတင်ပါတယ်ခင်ဗျာ